ပြီးတော့ကိုချမ်းသာပေးပါဆုပေါင်းဆုတောင်းခြင်းအစီအစဉ်၌ပါဝင်ကြည့်ရှုကြတော့ဒီမှာမိတ်ဆွေများအားလုံးကိုမင်္ဂလာပါလို့နှုတ်ခွန်းဆက်တာလိုက်ပါတယ်ကျမတို့အခုချိန်မှာချီးမွမ်းခြင်းအစီအစဉ်တော့မှာဖြစ်ပါတယ်မတော်ခင်မှာဒီမှာအကျမ်းစာတော်မြတ်တစ်ပိုက်ကိုဖတ်ပေးချင်ပါတယ်23ခုလောက်သောစာမှန်ပိုင်နေပြီ။ကေရီတင်မေရေလောင်းမှုတဲ့ကြိုက်ခြင်းသူလျှောက်သွားရတော့လေပြည့်ရနေကုန်ကြပါ။ကျောင်းမူကကိုရောဒီချင်းလုံးနဲ့အတူရှိအောင်မဒီဖြစ်ရနန်းနန်းတော်နဲ့တောင်းပြီးတော့ဒီချင်းတော့ကိုချမ်းသာစေပါ၏။အာမင်။အာမင်။ကျွန်မအဆုံးအနေနဲ့စာလ73ဆိုတဲ့ချင်းလေးနဲ့ကိုယ်တော်ချီးမွမ်းကြပါရစေ။လောကကြီးမှာကြောက်စရာတင်မင်းတွေတွေ့ကြုံရတဲ့အချိန်ကာလမှာဘုရားခင်ကကျွန်မတို့ရဲ့အနာမှာအမြဲတမ်းရှိပြီးတော့ကြွယ်ကားပေးရဲဆိုရဲအချင်းလေးနဲ့ကျွန်မအဆုံးချီးမွမ်းကြပါရစေ။လောကကြီးမှာအရာရာမျိုးစုံကပြောင်းလဲနေတာဖြစ်ပါတယ်ဒါပေမဲ့မပြောင်းလဲတော့ဖျားခင်ရှုတပါးရဲ့တာဖြစ်တယ်ဆိုတဲ့ရှင်းလင်းနဲ့လူကဆက်လက်ချီးမွမ်းကြပါစို့Yeah.
수장 세계 잡아서 당신의 손놈도 파면서도 비아그라고 제주도마이 구체말에 담미로 우주국의 진심원 진사에서 먹으러 주가 11장 제주도마이 너그바로 인하면시아노 보이는 샤고 베데비로무와 자나도 두냐디아 친신의 따다말에 디사선의 공하고 피시요마미자 디킨슈나마 비너소노 제주도의 심원성 더발이 아피아킨 아멘 심원진 살에서 마방을 빼자 또 드마미시냐 약시행고마 피아킨 강직비바시 아멘 Inglabalu no constabare Ningta chen tenun hai shibazi Tigninya Pirobu chanda biba Nyazen supang sutang jen hai Wayao chichu kwan yure Sesama mya Miba niku mauma mya Chito Damami suimya Taki yishupya Tano ba ma Tenu bodu yoga kenwe jen Jama jen Seki chanda jen Kui jama jen nirwa Song ne yu na gao ji tai yaw ba si lo shi u swa meet ta ko su taw gao ji pi lo ba de nok ba to sak kat ja ba so a shi phya di kini jesu ro jaung chanu pya le twai song ya ba yi di kini nya cha ya me diya saga di sak sia phit si ba chano pyaw chin that ko ro pyaw chin da phit si ba na taw lu a lu ye na long na ma nok ba to di a myit swai si ba di ki shu na ma a phit su taw ke wei nga ba le phya amen phya kin ye jesu ro ko chi mo ba de Charo digini gaung sen libo no mali lagi ma joshi uswa achak li na chap yo jwa de number 1 check garo digini yoga ma phaya ga chano ku aya ya atwat chi mwan ba lo pyo da tha aya ya hnai chi mwan khai na phit na le aung pyo yin no takha li yoga ye yai khat mu jaung tachu ai ma ha ami bong no wan sa de ha aphe bong no wan sa de aphu pho bong no wan sa de Ha ado uli miba niku mauma bongno wan sa da de mya ji charo cha ne ya ba de daung le charo that du that mya khan sa ya ba de a mye le su taw pi le shi ba de a na le aung pyo ye ami bongno wan sa chin atwat to lu ne ne ma chi mwa nai pi me ami bongno wan sa chin hnai phyan chi mwa na phit amen pyo yin na pyatana atwat to de ya ma chi mwa nai ba da lu ba ba da me ai pyatana de ga ni pyan chi mwa ma phaya ga pu yui gaung ji phit si de daung chang ma shin bo lu ga aya ya atwat chi mwa ma lo ma pyo ba aya ya hnai chi mwa ma lo pyo ai mi laung twa de twat ma chi mwa nai ba da me ai mi laung twa de a the hnai pyan chi mwa yin ai thit phaya pyan pe nai ba ai ma lu de yaw bong no wan sa de khon lo mu chin khan ya de twat lu nei ne ro ai twat ma chi mwa nai pe me ai di bong no wan sa chin Christ online ai pyo chin hnai pyan chi mwa yin shi phyan han ta naw phyan pu kaw ang phaya lo pi ba de daung ni chalo ni ko ma ma a pi chin ba de aya ya twat chi mwa na tha aya ya hnai chi mwa ma Majama jin atwa ma chi mwa nai pe me Majama de a the nai chi mwa ma jama jin ya Yoga shi de atwa ma chi mwa nai pe me yoga phit ni jin nai chi mwa ma yoga pyaw ko ma phit Daung shi u so number 1 a pi chin aya ya twat tin chi mwa na tha aya ya nai chi mwa tat tu mya phit ba si lo number 1 a pi chin number 2 dutiya check ga ro loka yi ma mat tha ba chit lo ni ko ma ma ရွှေငွေဆိုတာတိုးအောင်လုပ်လို့ရတယ်။ရာထူးစည်းစိမ်တိုးအောင်လုပ်လို့ရပါတယ်တဲ့။ဒါပေမဲ့အသက်ကိုတိုးအောင်လုပ်ပေးနိုင်တာကတော့ဖယားသခင်ပဲဖြစ်တယ်။ဖယားနာမဘုန်းကြီးပါစေ။နောက်ဒီနေ့သင်ဘဝမှာသင်အိမ်မှာသင်တိုးအောင်သင်လုပ်ကိုင်ဆောင်ရွက်လို့ရကောင်းရနိုင်ပေမဲ့သင်အသက်တိုးအောင်ကြတော့ဖယားလုပ်ပေးမှပဲရတာ။နောက်ဒီနေ့သင်အသက်တိုးဖို့သင်အသက်တာရှည်ဖို့လုပ်ပေးနိုင်တဲ့ဖယားကိုသာမျှော်ကြည့်ကြစို့လို့အပိချင်တယ်Now, be our music to a paya look beat at the do my young she is. Now, Jan General Saint Gemma, that the she is same child. Just a lemon to do young John Gomez. Through my paya be done at that the little she. That's the same child. Same child got through my living in each other. Now, in a thing, I take my piano look beat at that the young she makes it. Channel did it. And I take my look beat at the other Nagama, look be on my music. အဲ့ဒီသက်သေတွေရှိထားတဲ့ကြောင့်တဲ့စိတ်ချလွတ်ပြီးမဲ့ဘုရားနဲ့သာဆက်သွားဖို့လိုတယ်။တောင်ချမ်းသာတဲ့မှာသက်သေရှိတဲ့စိတ်မချတဲ့သူတွေ
အဲ့ဒီ၃ယောက်ကိုကျွန်တော်မလိလာပြီဥမာနားလေအောင်ပြောရင်ကိုဝင်တဲ့မိခင်တယောက်ကပထမတစ်ယောက်ကလေးမွေးပြီးသွားတယ်ဒုတိယတစ်ယောက်လည်းကိုဝင်ထက်ရှိနေပြီဟာမွေးရင်ဒုက္ခပဲမွေးလို့မရပြဿနာပဲစိုးရိမ်ကြမလိုပါဘူးသူပထမတစ်ယောက်တော့မွေးထားပြီးသူ့မှာတက်တည်ရှိတယ်လေဒုတိယတစ်ယောက်လည်းသူမွေးလို့ရအောင်အဆင်ပြေသွားမှာပါဒီလိုပဲဗျာဘဝမှာတင့်ကိုအတိတ်မှာဖေရဟာအခက်အခဲတွေဒုက္ခတွေကြားတွေကရွေးနှုတ်ပြီးကောင်းချီးပေးထားတယ်လို့ဆိုဒီလိုပဲတင့်အခုဖြစ်နေတဲ့ယောဂပြဿနာတွေကလည်းရွေးနှုတ်ပြီးကောင်းချီးပေးနိုင်တယ်ဆိုတာတည်းကစိတ်ချထားဖို့လိုတယ်ဆိုတော့တွေ့ရပါတယ်။နောက်ဒီနေ့ညပထမဆုံးတယောက်ဒါဝိတ်ဆိုတဲ့ပုဂ္ဂိုလ်ကျွန်တော်အားလုံးသိတယ်ဒီညကျွန်တော်ပြောမဲ့လူ၃ယောက်ကတည်းကကုန်သိတယ်။ဒါပေမဲ့သူတို့စိတ်မချတဲ့ကိစ္စလေးကိုပြောတော့မှာပြောပြတော့မှာဖြစ်တယ်။တရားခန်းကြီး19ငယ်34ကနေ35ငယ်38က39ဖတ်ရင်ဒီဖြစ်တဲ့ကိုတွေ့ရတယ်။အဲ့ဒါကဘာလဲဆိုတော့ဒီဒါဝိဒ်ကဘောလက်ကိုချတော့မဲ့အချိန်မှာရှောလူကသူ့မေးတယ်ဘုရင်ကြီးကမင်းမှာဘာတက်သေးရှိလဲအဲ့ဒီမှာဒါဝိဒ်ကသူ့ရဲ့တက်သေးကိုပြောပါတယ်ဒါဝိဒ်ကလည်းကိုရောကျွန်ဒီဖိုင်သိုးတို့ကိုထိန်းချောင်းစဉ်ခါချင်းသိတဲ့ဝန်ဒီလာပြီးသိုးငယ်တို့ကိုသူ့စုတွေကကိုက်ချီပါ၏ကျွန်တော်ဒီလိုက်ပြီးတက်တဲ့ဖြင့်သိုးငယ်ကိုသူ့ပါဇက်ထဲကနှုတ်ပါ၏ဝန်ဒီကျွန်တော်ကိုပြန်ကိုက်တော့ခါဝန်ဤမုတ်စိတ်ကိုကိုင်၍ရိုက်တတ်ပါ၏ဒါဝိဒ်ကရှောလူကိုပြောပြကျွန်တော်တို့ကြောင့်တဲ့အချိန်မှာတဲ့အဲ့ဒီချက်လေးတွေဝန်ပလီတွေအားနဲ့ကျွန်တော်တိုးတွေကိုလာကြိုက်တဲ့ကားတဲ့ကျွန်တော်အဲ့ဝန်ပလီတို့ချက်လေးတို့သူမုတ်စိတ်ကန်ပြီးရိုက်တတ်တာအဲ့ဒီခွန်အားသူပေးလဲဖျားခင်ပေးတာသူကဖျားပေးတဲ့ခွန်အားကိုသူချီးမွမ်းနိုင်တယ်ဘာသူမှတက်တည်ရှိတယ်လို့သူပြောပြရဲတယ်ကျွန်တော်ပဲအရှင်မင်းကြီးရှောလို့ပါလေတော့ဘောတွေကြဆိုပြီးမှတက်တည်ရှိတာပဲတဲ့ကောင်းပါလေအဲ့ဒါနဲ့ရှောလူကလူနီးလူဟာနည်းနည်းပါလာပြီအဲ့မှာပြဿနာတက်တာမင်းကိုတိုက်မှာတော့ဟာချက်သိတွေဝန်ပလီတွေထက်ကြီးတဲ့ဘောလေးကိုချမှာတောင်းမင်းဘာပြောကွာတဲ့မင်းနည်းနည်းဟိုတန်ချက်ကလေးပါလိညာလေးနဲ့ပါဝတ်သွားရင်မကောင်းလားအဲ့ဒီမှာပဲဒါဝိဒ်ကလည်းသူ့မှာသက်သေရှိတာပဲသတိစိတ်ချပါကျွန်တော်မို့တော့ဦးဗျာကျွန်တော်ကိုတိုက်မယ်ဗျာဆိုပြီးပြီပေါ့ဒါဝိဒ်ကဘာပြောကောင်းပါလေကောင်းပါလေကဲအချိန်မှာပဲဒါဝိဒ်ကရှောလူပြီးတဲ့တန်ချက်ကားလေးဘာလေးဝတ်လိုက်တဲ့ကဒါဝိဒ်ဘာဖြစ်တယ်ကဲကျွန်တော်ဖတ်ကြည့်ရှောလူဒီလည်းဒါဝိဒ်ကိုမိမိအဝတ်ကိုဝတ်စေတဲ့ဖြစ်သူ၏ခေါင်းပေါ်မှာကြီးပွားခမောက်လုံးကိုတင်၍တန်ချက်အင်ကြီးကိုဝတ်စေဒါဝိဒ်သည်ဓာတော်ကိုအဝတ်တော်ပေါ်မှာစီး၍သွားမိဟုအာထုတ်တော်လဲထိုလက်နက်များမစုံစမ်းသေးတို့ပြည့်ဒါဝိဒ်ကဤလက်နက်တို့နဲ့ကျွန်တော်မသွားနိုင်ပါမစုံစမ်းသေးပါဟုရှောလူကရှောက်၍ချွတ်ပြန်၏ဒါဝိဒ်ကဘယ်မှာတော့သူလည်းဝင့်ကြည့်တယ်ဗျဝင့်ကြည့်လိုက်ပြီးတော့သူကထားလို့မရတော့ဘူးဗျရှောက်လို့တော့မရတော့လေးတော့တကယ်လို့သူရင်တော့တော်ထဲမှာဟာပေါ့ပလေးဟာအချက်တွေဝန်လေးတွေတော့တိရစ္ဆာန်ထဲမှာအန်ရရှိတဲ့တိရစ္ဆာန်အောင်သူမုန်းစိတ်ကရက်တတ်တယ်အဲ့လောက်ဒီခွင့်ကိုအားဘုရားသူ့ပြီးထားတယ်အဲ့ဒီတိရစ္ဆာန်တွေတော့မှအကြည့်တွေတော့နိုင်တာဒီလူဘလူကြီးဂေါ်လေးကိုလည်းနိုင်အောင်ဘုရားလုပ်ပေးနိုင်တယ်သူယုံပြီးသားဒါပေမဲ့သူယုံပြီးသားနေမယ်အဲ့ရှောလူစကားဝနာထောင်တာအဲ့တော့လားဒီချက်တော်ဒီကိုပေါ်မှာတင်းကယုံကြည်သူကယုံကြည်တဲ့အတိုင်းပဲတော့အခြားသားတွေရှောက်နားတော့အဲ့ဒါတင်လေးတော့ဥကြည်လေးရှောလူဆိုတဲ့ဘယင်စကားကိုသွားနာတောင်ပြီးတန်ချက်ကဝတ်လိုက်တာထလို့မရတော့လမ်းလျှောက်လို့မရတော့ဒုက္ခရောက်ဒုတိယတစ်ယောက်ကတော့မောရှေအကြောင်းဖော်ပြချင်ပါတယ်ကျမ်းစာထဲမှာမောရှေနဲ့ပတ်သက်ပြီးထွန်းမြတ်ကျမ်းခန်းကြီး၄ငယ်3ကနေ၄ငယ်10ကနေ14လေးဖိုက်သူ့ချောင်းတွေ့ရကျွန်တော်မောရှေဆိုတဲ့နာမည်လေးတွေကရေတွေကရွေးလို့ကျမ်းစာတော်လုံးမှာမောရှေဆို832ကျင်းတွေ့ရဒါဝိဒ်ဆိုတဲ့နာမည်လေးတွေကတော့ချစ်အပ်တော်သူကျမ်းစာတော်လုံးမှာ1032ကျင်းတွေ့ရအဲ့တော့မောရှေရဲ့သက်တာလေသူလေးလိုပဲသူ့ကိုဘုရားသခင်ကဒီအေဂုတုပြည်မှာဣသရေလမျိုးတွေကိုသွားကယ်ဖို့အတွက်ဘုရားကသူ့ကိုတတ်သိပေးတယ်ကယ်ပါတတ်သိပေးလေကျွန်တော်ဖတ်ကြည့်မယ်ထောက်ခံကြခန်းကြီး၄ငယ်3ကနေ၄ဒီပေါ်မှာပြစ်ချတော့မိန့်တော်မူသည့်အတိုင်းပြစ်ချတဲ့ဖြစ်လန်ဒန်နေမွေဖြစ်ပြီးမောရှေဒီသူ့ရှိမှဖြစ်လေဒါပြကလည်းတဲ့လက်ကိုဆိုင်ပြီးသူ့အမိကိုကင်ဖမ်းလို့မိန့်တော်မူသည့်အတိုင်းမောရှေဒီလက်ကိုဆိုင်ပြီးဖမ်းမိတဲ့ဖြစ်သူ့လက်၌လန်ဒန်ဖြစ်လေအဲ့တော့ကျွန်တော်ဒီဇာတ်အားလုံးသိတယ်သူကဘုရားရှိခိုးကနေတတ်သိတောင်းတော့ဘုရားကသူ့ကိုတတ်သိပြီးတယ်မြို့မှာပါရှိလန်ဒန်ရှိပြစ်ချမွေဖြစ်သွားတယ်အဲ့မွေအမိကင်ခိုင်းတာလန်ဒန်ပြန်ဖြစ်တယ်ဒီကောင်မွေဆိုမှတ်တာအမိကင်လှက်ပေါက်ဒီတော့မွေဆိုခေါင်းရိုက်ရဒါပေမဲ့ပြောကြတာအာရရှိတဲ့ကြောင်ပဲပြန်ကင်ခိုင်းတာဒါပေမဲ့စင်လုံးကျော်လုံချုံရင်းပြန်ရအော်ဒီကနေ့ဘောမှာမှဒါဘုရားသားသမီးဆိုတာအန်ရဘယ်လောက်ရှိပြဖယားနဲ့တွိုင်းအဲ့အန်ရထဲမှာလုံချုံရင်းရှိတယ်တိုင်းနာချင်းတွေတွဲတန်းကြတာဟုတ်တယ်သိမင်းရိတ်တွေရောက်တယ်ဒါပေမဲ့သိမင်းရိတ်ထဲမှာချင်းသိပါဇက်ကိုဖေးရပိတ်ထားမောရှေကသူ့ရှိမှမွေဖြစ်နေတာ
ai mua ở mỹ cái nào làm gì vậy anh là anh ấy đi đấy mà đi luôn đi quên đi à tại vì anh ấy đi đấy mà phải giá cả đồng số một bì à em đã phải giá được cô được không đào đi đến chỗ đó chỉ có mà tên tất cả mà tên em mà có anh ấy đi xí xí tên em mà phải giá xí tên tất cả mà phải giá xí ai thấy anh đi đồng số một bì à bây giờ đi mà xí à cứ đấy mỗi chuyện đi tất đi ra thà đấy tôi mà là mà tôi anh nên xí đấy cho nó nên sẽ hát đấy cái là phải gì vậy thôi mà cái này lấy cái gì mỗi chuyện cái này ốp giá xí cho nó thì nóc tất đi mới xí mà cho nó sẽ hát đấy à chắc là mình xí mà cho nó có cho anh biết nó khả năng bị mới xí mà nó lý do tôi sẽ cái này biểu đạt tôi phía bài yêu thảo phía shop sự cho nó sẽ cái lý để cho nó lý để cái rồi tôi kéo thêm một vài rồi tôi có ai用tôi khó chứ kéo phía cái tôi kéo phía cái ai用mình luôn tôi này tôi phía xí này cái cảm gì bị mà anh nào tôi xí bị ai用khó chứ nó bây giờ tôi bà biểu lại cái pháp thảo phía cái này lui nó có bé tôi phán sinh này sẽ cái phía à tôi nam phía nó tôi mấy xí mà miền đó tôi đâu có bé tôi phán sinh này ngã thảo phía phán sinh này mà không đâu tôi bây giờ cũng toán nó thì nó này ngã xí đi à bé tôi biểu ya mình có tôn tên mình không mấy nó bụi thằng nhà cái này lấy cái sét cái sân này chắc chắn biểu là một cái miền nó mà ngã xí mẹ miền nó có ngã phán sinh là quá lưu á nó có ngã phán sinh là nó tất đi bí này quá nó toán sao mà là nó mỗi gì ở trong gì tất thì là làm gì cái này trong mình tôi ai用khó ra cái nào đi cho phát triển thằng nhà cái này lấy anh ấy sao đó xử lý mà mỗi gì cái ốp giá xe à lúc xí đó tôi rồi lật rồi bị lại đồng vào sau đó tháo giá thì mỗi gì à nhất tháo đồng người lấy quý lưu ai用thì à cô mà hậu đó tôi thì讲说表达说的thì cũng ngã đi tôi thì tên ngô khiếu chủ biểu hiện cũng lại đối面đó cả quan nhau đi mỗi gì mà tôi yêu cho nó bây giờ cái này ai用thì khó cho nó khó đó quá anh khó đó là ai用à mùi đó là vậy em tiếp đó tôi mỗi gì theo theo dòng mà phiêu này mà ai用ပါလားမပြတ်လာတယ်ပေါ့ကျွန်တော်လုံးသိတဲ့အတိုင်းနဲ့သိနာတောင်းမှာမောရှိပြညတော့ဆေဝါတော်ယူတဲ့ကအာယုံကအောက်မှာနွားယုံလုပ်ပြီးပါလို့လေအားလုံးထိုင်ရှုပ်တော့အကုန်ရှုပ်ပေါ့အဲ့ဒါမောရှိကခေါ်ခြင်းတာခေါ်ခြင်းတဲ့အကျိုးအဖေရဲ့တဲ့တွေလောက်ရှိတာဘာဖြစ်လဲတယောက်ထဲလည်းဘုရားရှိတယ်ဘုရားလုပ်ပြီးမှာဒီနေ့ချက်တော်ကြီးကိုမှတယောက်ထဲလေးစိတ်တော်ကြတယ်ဘုရားရှိအာမင်ဘုရားရှိဒီခါတော့တော့ခုမှာမြေခွေးကောင်နဲ့ချင်းသိကောင်အဆွေခင်မုန်းဖွဲ့တယ်အတူဆုံးပြောရင်တော့တတိကောကမှာမြေခွေးကခလေးမိုးတော့ခွေးတွေအများကြီးမွေးခွေးမျိုးဆိုတာမွေးရင်သိတဲ့အတိုင်းပဲအများကြီးမွေးတော့ခွေးရဟာခွေးတွေအများကြီးပဲမွေးတော့အားချင်းမှချင်းသိကြလာကြည့်ဟာလာကြည့်ပြီးတော့မြေခွေးကိုပြောတာဟာခင်ဗျမွေးတာအများကြီးပါလားဟုတ်တယ်ရှစ်ကောင်အောင်မွေးတာအမလီခွေးတွေအများကြီးခွေးဆိုတော့အများကြီးမွေးတာမြေခွေးရအဲ့တော့အဲ့ချိန်မှာမြေခွေးဟာသူအများကြီးမွေးကြောင်းသူကကျင်းနှပ်ပြီးဝမ်းသာပြီးတော့သူကပြောနေတာချင်းကိုပြောတော့ကျုပ်အများကြီးမွေးတာဗျโอเคကောင်းပါပြီဆိုချင်းကလာကြည့်ပြီးစားကြရပဲပြီးပြန်သွားနောက်နေ့ကျတော့ချင်းမွေးတယ်မွေးတော့မြေခွေးကတော့ကြည့်တယ်အားတော့ကြည့်ရကချင်းဆိုတဲ့မျိုးကလည်းသိတဲ့အတိုင်းပဲမွေးတော့တကောင်နဲ့မွေးတာလေတကောင်နဲ့မွေးတော့မြေခွေးဆိုတဲ့မျိုးကသိတဲ့အတိုင်းခနဲ့တက်တဲ့ရန်စကားပြောတာမြေခွေးကကြည့်ပြီးတော့ချင်းဟာဘလို့လဲချင်းမင်းခင်ဗျာချင်းမင်းကပြောပြီးမှကျွန်တော်တို့ရှစ်ကောင်မွေးခင်ဗျာတကောင်နဲ့ပါလားခနဲ့တက်တဲ့ပြောတော့ချင်းကမြေခွေးကိုကြည့်ပြီးတိတ်ဆိတ်ဆိုတာချင်းကမြေကိုဟင်းပြီးတော့စကားတခုပြောမြေခွေးတဲ့မင်းမှတ်ထားမင်းကတော့ခွေးဖြစ်တဲ့ကြောင့်အများကြီးမွေးတယ်ငါတကောင်လည်းမွေးတာဒါပေမဲ့ငါချင်းတယ်ငါတကောင်လည်းဒါပေမဲ့ချင်းတယ်ဒီຢာလေးကိုစောင်းလို့မှဖတ်တော့ကျွန်တော်သိလို့မဟုတ်ချင်ဒီနေ့ကျွန်တော်ညီကိုမှတက်ရောက်သေးပေမဲ့တင်ဖယားသားဖြစ်ဖယားသမီးဖြစ်စိတ်ကကြမ်းတင်နဲ့သူဖျားရှိဒီနေ့မောရှိတက်ရောက်သေးပဲဒါပေမဲ့သူနဲ့သူဖျားရှိတာအဲ့တော့သူကြောက်ပြီးသူ့ကိုခေါ်တာကိုရှုပ်ပေါ့တော့ဒီနေ့တခါလေအကြောက်တော်ရင်လည်းပူရှုပ်ထွေးစီသူ့မှာဖယားရဲ့တက်သေးတယ်လောက်ရှိနေတဲ့သူစိတ်မချတဲ့အခါအာယုံပြဿနာတွေပဲပြန်ရှင်းနေတော့ဖယားရဲ့တက်သေးရှိစိတ်ချပါမှမပူနဲ့ဖယားတဲ့ကိုဆက်လုပ်ပြီးမယ်ဆိုတာကျွန်တော်ဒီနေ့စင်ကြယ်ဖို့ဖြစ်တယ်နံပါတ်3တတိယတယောက်ကတော့ဘယ်လိုလဲဆိုတော့နောက်ဆုံးတယောက်ပေါ်တိပါကပောင်းတန်ခန်းကြီး39ငယ်9နေ6အငယ်1920ဒီပိုင်းပေါ်တိပါကြောင်းတွေ့ရကျွန်တော်လုံးသိတဲ့အတိုင်းပဲပေါ်တိပါအိမ်ကိုရောသက်ရောက်တော့တဲ့ရောသက်ကြောင့်ပေါ်တိပါအိမ်လုံးကောင်းကြီးရရောသက်မှာချွေဝင်ဥစ္စာဘာနာဘာပါသွားတာမဟုတ်တော့ရောသက်ကဝိတ္တတဲ့ကိုခုနဲ့ပါပါဒါပေမဲ့သူနဲ့သူဖျားပါသွားအဲ့ဒီဖျားကြောင့်အဲ့အိမ်လုံးကောင်းစားတာတကယ်ကြီး
What again, it's a county woman, them a mamma body. They tell a payapani in a go, then one in Yama, then jump comes out in army. Then jump to the Machama Jimshilla. Then jump Namilakana, then jump boat and Shajimshilla. But they are Piata Mipshilla. Tamamibu, I would actually, what about you, Joga Bama Babu? Payapa, they don't go to Vina, what about the girl? Your body about me on Jidu, that's an avenue to the that means young Jidu, Yota Lina, 2 area, 2 bar the local on, gauge. Something the piano young who were the piano and wood order to 2 area, 2 go to Jina. I could let Maji Todo in night, she got also Shimia, also the Kalamasavi. Tabia the Yota to able to in Nago, County Piron, Piron, County Mela, the 20 and Oxa, shit the mia, she the mia for my Tayoli. County at 20 and Oxa, a column of the Yaji, a teacher. What about my county? Yoga Jana to the year, Harry. Then you got a body bar, you worry about body by Mima, Yoga got 10 sweating. Have a Yoga Gamma. And our body by Mima, a coach, and Balone. To your body by Piana, Kamaha, Shincho, and Jamo, Matiano Barres, so Matiana done. Touching my body by the Tira, Yoga do lens or a body by come on the novel. Radumima with what you are, Mabu, to a 30 shilling, Yoga, 30 shilling, to a Matiliza. Matiliza will be Yoga go, Barlow, go those are going in chum. No? And it's Sakuna said, all those are Sakuna said, Korojo, the general I do baby who Mayam, Yoga Gabu, the King Charlie, Yoga go near to you, Kovima, Shimeno took Chotado near town Emma, down here, Yoga the town Emma here. That they love she and a signature Yoga go down in Pantela. Town and Pantela, you go to the Jama. Matia Yoga go down there. Yoga to Payaparo, I body by Ima, Pagami Maviro. Any Paya Yoga net to borrow town Emma Bogami Piacage. Pia the king of the lap was a don't tell what you town Emma Goni of your I told Emma to look at me up here on music. What do I want Yoga to borrow Goni Agumba? Don't body by Yoga with that lady she and Sigma Charlie out to West Social World. Now you need Charugali, Pia that lady she and 6 times social world. Pia that they them a day, my Pia beat Hawaii. Let's see this of Mamma Pia beat Hawaii. And now get from Mapune 6 charm. I thought they she a 6 charma. Payaga, they know Mapile, Dawi you, Gamji Mapile. Dawi that they she a signature to me out today. Dawi, Moshi, Body Paru today. The other day she a signature I got Dawi Lila. Moshi, I young Jokali Yago. Body Pa, Yoga good, Maria. Top like a car, County go Yoga and Ubar. Now he is a little Tajama, 30 Shili, 6 hour, Payaga, go on the Nubo, looks on Bima, Chichao, Api Lure, Jana Yokshin Zidai, no what to upshake, County Kanzaya was he. Sit down Javasu, should get into the money. The engineer at that Dama, 30 Shili, 6 chapter to me up Chesiba. Now we did that the Shili and Sigmacharaka leap in Mochi, Young Jump. Don't have Yatanari 2 years. Body by Yota go some show neka, a go to Nedu Palomi, Yota ne Palomi. Down the Green Charia, Paya, Tati, she and Piago, Mayonte Nama Chimibu, down the Yari Mawemibu, Piago, Chume, Yontapo, Payado Pin, and John 1 can't to me up Chesiba. The ancient Chukwan, you need a mommy, so Nico Mamma, Siasamamia, Nico Mama, the Anna Brigga, Alo, the king is secret on Amana, Kanji Biba. I just be Januma Bima Yoga, ye, Jacka Chen, Wonyanti Kanzani. Now the nature should be all to the Emma, COVID-19 Yoga, Shimyashi, ye secret on Amane Chamaziva. Atashunanya Gamziva, Asote Gamziva, Naloni, Jaka Ude Uma, Tayeva Galiza, Tulo Jo, Dubian Jo, Sa A, Ulanja, Hanum Kamchi Pivari. Chamaziva, to be Yoga Makanzadi or the Miasule, Usamu Mashi on Kwekava. Yoga machine to the Letuala, come near the deep tabi, Tamade Sigan would like Nani to all that to me of Shisiva. I took the Papia, COVID-19 yoga jump, Ono Mazaware, Siasamamia, Mima Nigo Mamma to a 2 or 3 hours. Through Bono Wenzado jump, Pinani Taiti, Mambono Wenzadian jump, Chashi Vidazuki, Miayiri, Charlie Shiva,
ကြာနေတဲ့မျက်ရည်တုပ်ပေးပါဖြစ်နေတဲ့သောကတွေကတတ်တာခြင်းပေးပါစိတ်နှလုံးတတ်တာခြင်းရှင်ဒီကိုယ်တော်ဖြစ်သောကြောင့်တတ်တာခြင်းပေးပါ COVID-19 ယောဂမှုပဲအခြားယောဂဝေဒနာရှင်အကုန်လုံးကိုလည်းကျမ်းမာစေပါကင်ဆာဝေဒနာရှင်များကျမ်းမာစေပါအခြားယောဂအသေးအကြီးအကုန်လုံးဘုရားသခင်ကျမ်းမာအောင်မဆာပါသူဖြစ်ကိုယ်နဲ့မိခင်နဲ့ကောင်းစွာမှုဖော်နိုင်စေပါသူဖြစ်မွေးနေ့ချရောက်တဲ့သူအားလုံးသခင်ယေရှုခရစ်တော်နာမနဲ့ကောင်းချီးပေးပါလေကျမ်းမာခြင်းနဲ့ပတ်ရပါအသက်ရှင်လာငြိမ်းစေပါမင်္ဂလာနဲ့ပတ်လဲကြောက်တော်သူအားလုံးကောင်းချီးပေးပါလေအထူးဖြင့်ဆရာတော်ဦးအောင်သိန်းတို့တာ၍ကျမ်းမာစေလေအသက်ရှင်ကျမ်းမာနာငြိမ်းစေပါဆရာမကြီးတော်ခင်နဲ့ဝေတာ၍ကျမ်းမာခြင်းနဲ့ပတ်ရပါဒါဝိမြင့်မြတ်များကျမ်းမာလျက်ဘုရားရဲ့လက်တော်ဆောင်ထိပ်ပါယေရှုခွန်ယူနေတဲ့သူတွေထဲမှာဆရာတော်များရှိအားလုံးမိသားစုတွေကျမ်းမာစေပါဆရာမကြီးတွေရှိအားလုံးရဲ့မိသားစုတွေကျမ်းမာစေပါဓမ္မဝန်ဆောင်တွေအားလုံးကိုကျမ်းမာခြင်းနဲ့ပတ်ရပါဒီနေ့တိုင်း14ခုလုံးမှာချင်းတော်သီးသီးမှာအချင်းချခံနေသောသူတွေလွတ်မြောက်စေပါရေကြီးနေတဲ့နေရာတွေရေလျော့ကျစေပါအောက်ဆီဂျင်ဘူးလိုအပ်တဲ့နေရာတွေမှာလုံလောက်အောင်ဖျားသခင်ပြည့်စေပါအောက်ဆီဂျင်ဘူးရှုစရာမလိုပဲချမ်းသာခြင်းနဲ့ပြီးနိုင်သောကြောင့်ကိုတော့ချမ်းသာခြင်းပြီးတော်မူပါအထူးဖြင့်စာဝန်ကြီးချက်တဲသောသူများအစဉ်ပြေစေပါအလုပ်လိုအပ်သောသူများအလုပ်ပြီးပါခက်ခဲနေသောသူများပြေးလဲစေပါမိုးချွေးနေတဲ့သူတွေမျက်ရည်တုပ်ပေးပါဒီနေ့မြန်မာပြည်နဲ့ကမ္ဘာကြီးကိုကောင်းချီးပေးပါကမ္ဘာပေါ်မှာဒီယောဂကြီးကိုကြောချုပ်ငိမ့်စေလျက်တကမ္ဘာလုံးမှာရှိတဲ့လူသားအားလုံးရဲ့အပြစ်ကိုခွင့်လွှတ်တော်မူပါအားလုံးချင်းမဆုံးငင်းပြများတော့ခွင့်လွှတ်ပါဒုစရိုက်တွေတော့ခွင့်လွှတ်ပါအခင်ရဲ့ကိနာကောင်းကြီးနဲ့ကွာချမ်းသာခြင်းခွင့်ပေးပါယနေ့စတောင်းတာအားလုံးနားကြောင်းနဲ့မိချင်ခဲ့တာတွေရှိရင်ပြုပါစေပါဒီနေ့ကြည့်ရှုကြတဲ့ online ပရိသတ်အားလုံးရဲ့မိသားစုသီးသီးပေါ်ယနေ့ကစမကုန်မခန့်နိုင်တဲ့ကောင်းကြီးကိုကာလဆင်ញတဲ့ရောက်စေပါမိကြောင်းတောင်ရဖျားသည်တို့ကိုကောင်းကြီးပေးပြီးစောင့်မတော်မူပါစေတော့တောင်ဖျားသည်တို့၌ရွှေမျက်နာတော်လည်းလို့ယူပြီးတာယေရှုပြုတော်မူပါစေတော့တောင်ဖျားသည်တို့အားလုံးကိုမြောက်ကြည့်၍ကြွယ်ဝချမ်းသာခြင်းပေးတော်မူပါစေတော့အနန္တတကုရှင်ကပီတော်သားတော်တရှင်တော်ဝိညာဉ်တော်သုံးပါးစုဖျားထံတော်ဘာမှညီတဲ့ချင်းလုံးချောင်းခြင်းချမ်းသာခြင်းယောဂကင်းဝေးခြင်းသက်ရှိခြင်းနာငြိမ်းခြင်းကိနာကောင်းကြီးတို့သည်ယေရှုခွန်ယူတော်သူများနဲ့တကွာသက်ဆိုင်သူတွေများပြီးတော်ကိုချမ်းသာပေးပါစီစဉ်နိုင်နေ့ရက်စဉ်တိုင်းယေရှုတော်သူများနဲ့တကွာပါဝင်ကြတဲ့ဓမ္မပရိသတ်များဆက်ဆံမများမိဘညီကိုမောင်မများအားလုံးတော်တို့ကာလဆင်းရဲကောင်းကြီးပြပြတက်ရောက်ရှိနေပါစေတော့အာမင်အာမင်အာကျေးဇူးတင်ပါတယ်ယေရှုခွန်အားယူတော်သူအားလုံးကိုဖျားကောင်းချီးပေးပါစေ We love you all တင်တို့အားလုံးကိုကျွန်တော်သိချစ်ပါတယ်တင်တို့အားလုံးကိုဖျားကောင်းချီးပေးပါစေယောဂကင်းဝေးပါစေကျမ်းမာခြင်းကြွယ်ဝခြင်းကောင်းချီးမင်္ဂလာတက်ရောက်ပါစေ